မင်္ဂလာပါဒီဒီ channel ရဲ့ຫນွေခေါ်တန်တန်ကအတန်အစီအစဉ်ကနေပြီးတော့ကြိုဆိုပါတယ်ဒီနေ့မှာတော့ဆရာတော်မင်းရာစာကိုအင်တာဗျူးတော်မှာပဲဖြစ်ပါတယ်ရှင်ဘုရားရေမင်္ဂလာပါရှင်ဘုရားမင်္ဂလာပါဆရာတော်ဘုရားဓမ္မဘုရားရှင်ဘုရားရေရှင်ဘုရားရဲ့နိုင်ငံရေးဖြတ်သန်းမှုအတွေ့အကြုံနဲ့ပေါ့နော်လက်ရှိຫນွေဟုတော်လိုင်းရေးပေါ်မှာဆရာတော်ရဲ့အမြင်လေးကိုဥစွာမိတ်ပေးပါအောင်ရှင်ဘုရားမှန်ပါဒီပြတော့မှာတော့နိုင်ငံရေးဖြတ်သန်းမှုတော့တအားမရှိလောက်ပါဘူးဘုရားဒါပေမဲ့ပြ2000ခွန်ကတည်းကနေပြီးတော့ပြောရအောင်တော်လိုင်းရေးမှာပါဝင်ခဲ့တယ်ဗောဗျာအဲ့ဒီတည်းနဲ့ယနေ့အချိန်ထိရက်တည်ပြီးတော့လှုပ်ရှားလာတာတော့ဒီပြီးတော့လို့ဒီမိုကရေစီအရေးဖက်ဒရယ်ပြည်ထောင်စုဖြစ်ဖို့ဆိုတော့အရေးတွေမှာဒီပြီးတော့လို့တက်ဆွမ်းတလောက်တော့ပါဝင်လှုပ်ရှားခဲ့တာဗောဗျာအခုမြို့တော်လိုင်းရေးအနေထားမှာတော့ပြီးတော့လို့ဒီအနာသိမ့်ပြီးလေးရမြောက်လောက်နေစပြီးတော့တပည့်တော်တို့မြေပြင်မှာခဏပြမှုတွေလှုပ်ရှားခဲ့ပါတယ်ဗျာအဲ့ဒါနေတလကွဲဝန်းကျင်လောက်အထိပေါ့ဗျာအဲ့ဒီနောက်ပိုင်းမှာတော့တပည့်တော်တို့အခုစပိုးဒင်းပိုင်းလို့ပြောရမှာပေါ့ဗျာအဲ့ဒီဘက်မှာတော့တပည့်တော်တို့တက်ဆွမ်းတလောက်တော့ဆောင်ရွက်ပေးနေတာတွေအခုလက်ရှိချိန်ထိတော့ရှိပါသေးတယ်ဗျာအဲ့တော့ဗျာရှင်ဘုရားရဲ့ဒီခုနပြောသလိုပေါ့လေလက်ရှိရှင်ဘုရားကအဓိကအားဖြင့်တော့ဒီမြေပြင်မှာပေါ့နော်ဒကာဒကမတွေရဲ့စာဝတ်နေရဲ့အခက်အခဲတွေကိုတတ်နိုင်သလောက်ဖြေရှင်းဆောင်ရွက်ပေးနေတဲ့အခါကျတော့ဗျာဘလို့အခက်အခဲတွေရောရှိလဲဗျာဘလို့ပုံစံမျိုးတွေရှင်ဘုရားလှုပ်ရှားဆောင်ရွက်နေရလဲဗျာတချို့ကိစ္စတွေပါပေါ့မြေတော်ကတော့အဓိကသလိုစာနာရိတ်ခါလိုအပ်တဲ့ဟာလေးတွေကိုစီစဉ်ပေးတာဆိုတော့ဗျာတအားတော့မခက်ခဲဘူးလို့ပြောလို့ရပါတယ်ဗျာဒါပေမဲ့တစ်ဖက်အနေထားမှာတော့တို့မှာဒီအကျန်းဖက်စမိတ်စာတွေကနေပြီးတော့တအားရွာတွေမီးရှို့ပြေးရလွှားရဆက်ပင်းရှောင်တွေဖြစ်သွားပြီဆိုတော့အဲ့ဒီအတိုင်းမှာတော့တပည့်တော်ရဲ့ခက်ကတာတော့နဲတာပေါ့ဗျာကုညီထောက်ပံ့မှုကအဓိကတော့ PDF အုပ်စုတွေကိုပဲဒီအဓိကစာနာရိတ်ခါတွေပို့ပေးတာပေါ့ဗျာခက်ခဲရပါတယ်ရှိလဲဆိုတော့ဒီငွေကြေးလည်းနည်းနည်းခက်ခဲရှိတာပေါ့ဗျာဒါပေမဲ့ခက်ခဲဆိုပေမဲ့လည်းတအားကြီးခက်ခဲမှုတော့မရှိတော့ပါဘူးဗျာ။ဘာဖြစ်လို့လဲဆိုတော့တပည့်တော်အပေါ်မှာယုံကြည်တဲ့အကရကမတွေကနေပြီးတော့ထောက်ပံ့ပေးတာတွေရှိတာဟုတ်ဗျာ။အဲ့ဒီအရာနေပြီးတော့ရလာတဲ့ငွေကြေးတွေနဲ့တပည့်တော်ကပြန်လဲစီစဉ်ပေးတာဖြစ်တဲ့အတွက်သိတော့မခက်ခဲလောက်ပါဘူးဗျာ။နောက်ဘက်မှာကလည်းကြတော့ပစ္စည်းအနိုင်ကပိုးတဲ့အပိုင်းမှာတော့နည်းနည်းခက်ခဲရှိတယ်ဗျာအဲ့ဒါတော့ကျန်းဖက်စိတ်မိစားတွေကပါလဲဆိုတော့တို့ကဖြတ်လေးဖြတ်ဆိုတဲ့အဲ့ဒီစနစ်ကိုတို့ကကြက်သုံးထားတော့တချို့ဆိုရင်ကားလမ်းတွေပိတ်ထားတာတွေဆိုရင်သွားလို့လာလို့မရဘူးဆိုတော့တော်တော်ပိုးရခက်တာဗျာအဲ့ဒီလိုမျိုးခက်ခဲတွေတော့ရှိပါတယ်ဗျာအဲ့ဒီလိုအာနာရှင်တွေကနေပြီးတော့ဒီလိုပေါ့ဗျာအကျန်းဖက်လောက်ရက်တွေလောက်ပြီးတော့ပြည်သူလူထုတွေရဲ့စာဝတ်နေခက်ခဲအောင်လုပ်နေတဲ့အပေါ်မှာဆရာတော်ဒီအာနာရှင်တွေကိုဘာများမိန့်ချင်လဲရှင်အဲ့ဒီပေါ်မှာတပြည့်တော့ပြောချင်တာကတော့ဒီစမိတ်စာတွေကဒီပြည်သူလူထုပေါ်မှာအပြစ်မဲ့တဲ့ပြည်သူလူထုပေါ်မှာအဲ့ဒီလိုမျိုးမလုပ်သင့်ဘူးလို့ပဲတပည့်တော်အဲ့ဒါပဲပြောကျင်ပါတယ်ဗျာမှန်ပါရှင်ဗျာလက်ရှိနိုင်ငံရေးအခြေအနေပေါ်မှာဆရာတော်ဘယ်လိုသုံးသပ်မိလဲလက်ရှိမြေပြင်အခြေအနေမှာဆရာတော်ကဒါ PDF တွေကိုလည်းပဲစာနယ်ဇင်းခါတွေထောက်ပံ့ပေးနေတယ်လှူဒန်းပေးနေတယ်နောက်စစ်ပြေးရှောင်တွေရောပဲဒီလိုကူညီတဲ့အခါမှာပေါ့နော်ခုနခက်ခဲကြက်တဲ့တွေကလည်းပြောသွားတယ်ဒါပေမဲ့အာနာရှင်တွေကလည်းပဲပြည်သူတွေကိုရွာတွေမိရှုတာတွေဘာတွေပေါ့ရှင်ဗျာအဲ့ဒီဟုတ်တာလည်းပတ်သက်လို့ဆရာတော်ထပ်ပြီးတော့ဗာမြမိတ်ကျင်သေးလဲရှင်ဗျာအဲ့ဒီပြည်သူတွေပေါ်တော့အဲ့ဒီလိုအပြစ်မဲ့ပြည်သူတွေပေါ်အဲ့လိုမလုပ်သေးခြင်းဘူးဒါကတော့တပည့်တော်ဆန္ဒအရင်မှန်ပါဗျာပြည်သူတွေကိုခက်ခဲကြက်တဲ့ဖြစ်အောင်မလုပ်စေခြင်းဘူးဗျာ။ဘာဖြစ်လို့လဲဆိုတော့သူတို့ခဏခဏပြောနေတဲ့စကားတွေရှိပါတယ်ဗျာ။မြန်မာပြည်မြန်မာနိုင်ငံကြီးကအေဂျင့်နေပါပြီ၊သားယာနေပါပြီဆိုပြီးတော့သတင်းစာတွေ၊ TV မီဒီယာတွေကနေပြီးသူတို့လှော့ပြီးတော့ပြောနေတာပဲဗျာ။အဲ့ဒီပြောတဲ့အတိုင်းကိုလက်တွေ့ကျလုပ်စေခြင်းတာဗျာ။ဥပမာရွာတွေမီးမရှို့နဲ့လူတွေလိုက်အပြစ်မဲ့ပြည်သူတွေလိုက်မသတ်နဲ့အဲ့ဒီလိုမျိုးမလုပ်စေချင်ဘူးဗျာ။ဘယ်ဆိုတရားတိုင်းပြည်ပူနာတာဗောဗျာ။တို့အဲ့လိုလုပ်နေသေးရွတိုင်းပြည်ကပူနာနေတယ်။နာတော့တိုင်းပြည်ပေါ်မှာစေတနာနည်းနည်းလေးလောက်ဖြစ်ဖြစ်ထားစေချင်တာဗျာ။မမရှင်မရ။အဲ့တော့ရှင်ပြရတော့စေတနာထားစေချင်တယ်လို့ပြောတယ်ဗျာ။ဒါပေမဲ့တပည့်တော်တို့တိုင်းပြည်မှာစေတနာခေါင်းပါနေတာကဒီယဟန်တန်ဃာတော်တွေပါမြင်နေရတွေ့နေရတယ်ဗောဗျာ။အဲ့ဒီအပိုင်းနဲ့ပတ်သက်လို့ဆရာတော်ဗာမြမိတ်ချစ်သေးလေ။အဲ့ဒီဘိုင်းနဲ့ပတ်သက်လို့ကတော့တပည့်တော်လည်းအများကြီးလက်လန်းမိတာတာလည်းမရှိဘူးဗျာ
တချို့ဆရာတော်တွေကလည်းသူနီးသူဟန်နဲ့ပေါက်ပန့်ပေးနေတဲ့အခန်းကဏ္ဍတွေတပြည့်တော်လို့မသိဘဲနဲ့လုပ်နေတာတွေလည်းရှိကြပါတယ်ဗျာ။အားကြားသိရသလောက်ပေါ့ဗျာ။နောက်ပြီးတော့တချို့ဆရာတော်များကြတော့တရားပွဲတွေမတရားကြီးကျင်းပပြီးတော့တက္ကရာမတရားနေပြီးတော့နင်းကန်ယူထားတဲ့အဲဓမ္မိယလတ္တဆိုတာတဲ့အဋ္ဌမိယလတ္တလို့ပြောရင်ပုံမှန်လိမ့်မယ်ဗျာ။အဲ့ဒီလိုမျိုးရထားတဲ့ငွေကြေးတွေနဲ့ပတ်သက်ပြီးပြည်သူလူထုကိုဒီလိုခက်ခဲကြက်တက်နေတဲ့ချိန်မှာပေါက်ပန့်ပေးစေချင်တာဗျာ။အဲ့ဒီလိုမျိုးနမကြီးဓမ္မဂရိကအပိုင်းဒီမှာလည်းကျွန်တော်အဲ့ဒါတွေတော်တော်အားနည်းနေတာတွေကိုတွေ့နေရပါတယ်ဗျာပြည်သူလူထုပေါ်မှာထောက်ပံ့စေခြင်းနဲ့ဗျာပြီးတော့ဒီလိုခက်ခဲကြက်တက်တယ်မှာအပြန်လှန်ပေါ့ဗျာဒကာဒကာမတွေဆင်ပြေနေတဲ့ချိန်တုန်းကတော့သူတို့လှူဒန်းနေတယ်လှူဒန်းသလောက်ရထားတယ်ယူထားတယ်ဒကာဒကာမဆင်မပြေပြန်ပြီးတော့ပေးကန်းဆော့ကြရမှာတွေမျိုးတော့ပြန်လုံးသိမ့်တယ်ဆိုပြီးတော့အဲ့ဒီလိုပဲခင်မယူဆပါတယ်ဗျာမမရှင်ဗျာတပည့်တော်တို့နေဦးတော်လိုင်းရလဲပေါ့ရှင်ဗျာရဲ့ဒီအခုဆိုရင်အဲကိုလာနေပါရှိလာပြီပေါ့ဗျာအဲ့တော့ဒီလိုကိုလာနေပါကာလမှာရောရှင်ဗျာတပည့်တော်တို့ပြည်သူတွေရဲ့အခက်ခဲအကျက်တဲတွေဒီတော်လှန်ရေးပေါ်မှာရောဆရာတော်ဘယ်လိုအမြင်ရှိပါလဲရှင်ဗျာတော်လှန်ရေးပေါ်မှာတော့အဲ့ဒီကိုလာလောက်ဟိုဖေဖော်ဝါရီတရက်နဲ့စပြီးတော့ဒီကိုလာတွဲကိုပြောရမယ်ဆိုတရက်ထက်တရက်ကတော့တပည့်တော်တို့တော်လှန်ရေးရအောင်မြင်ဖို့အတွက်ကတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့ပို့ပို့ပြီးနီးလာတယ်လို့တော့တပည့်တော်မြင်ပါတယ်ဗျာရှိလဲပို့ပြီးတော့နီးဖို့ပုံမြင်နေရပါတယ်ဗျာမှန်ပါဗျာဘာကြောင့်ဒီလိုပြောနိုင်တာလဲဗျာရှင်ဗျာဘာကြောင့်အဲ့လိုပြောနိုင်လဲဆိုတော့ကိုစက်ကောင်စီတွေအဲ့ဒီအကျန်းဖက်စိတ်မိတ်ဆာတွေကတဖြည်းဖြည်းနဲ့သူတို့ကိုပို့ပြီးလဲကြောက်လာနေပြီဗျာသူတို့ရှုံးမယ်ဆိုတာကိုလဲသူတို့လဲသိနေကြပါပြီဗျာဒါတစ်ချက်ဗျာနောက်ပြီးတော့လို့နိုင်ငံတကာမှာကြည့်မယ်ဆိုပြန်ရင်လဲသတ္တမန်ရေးရာဘိုင်းဆိုင်ရာတွေအကုန်လုံးမှာသူတို့နဲနဲလေးမှအချိန်နေမကောင်းတာပါဗျာပြီးမကြခင်ဆုံးဖြတ်တော့မဲ့ကုလသမဂ္ဂရဲ့အရေးချင်းဆက် credential committee မှာလဲ NUG နဲ့ဒီကျန်းဖက်စိတ်မိတ်ဆာတွေကိုဘယ်သူရွေးချယ်မလဲဆိုတော့အပိုင်းကိုသုံးသပ်ကြည့်မိပြန်တော့လဲစက်ကောက်စီကိုသူတို့ကလုံးဝရွေးချယ်မဲ့အနေထားကိုမတွေ့ရဘူးဗျာအဲ့ဒါလည်းဥကြောမိုးထုံးကိုတစ်နှစ်ပြန်လဲရွေးချယ်တာကိုကြည့်ချင်းအဖြစ်တာကိုသုံးသပ်လို့ရပါတယ်ဗျာစက်ကောက်စီကိုလုံးဝလာသမကနေပြီးတော့တိမှတ်ပြုမှာမဟုတ်ဘူးတရားဝင်အနေနဲ့တိမှတ်ပြုမှာမဟုတ်ဘူးဆိုတဲ့အဟာကိုတစ်ထက်ချက်ကိုပြောလို့ရနိုင်တဲ့အနေထားကိုတွေ့နေရတယ်ဗျာအဲ့တော့စက်မိတ်စာတွေကိုအတိမှတ်မပြုဘူးဆိုတာနဲ့သူကတိမှတ်ပြုရမှာ NUG ပဲရှိတော့တာဟုတ်ဗျာအဲ့တော့ NUG ကိုအတိမှတ်ပြုခြင်းမပြုခြင်းကိုလောက်တာပဲသူတို့ကဆုံးဖြတ်မယ်ဆိုတော့ပြုဖို့ဖက်ကိုများတယ်လို့တော့တပည့်တော်ကတော့ယူဆထားပါတယ်ဗျာအဲ့ဒါကြောင့်လို့အတိမှတ်ပြုပြီဆိုတဲ့နောက်ပိုင်းမှာကတိတ်မကြလောက်တော့ဘူးထင်တယ်ဗျာပွဲရပြီးဖို့ရစမိတ်စာတွေကြဆုကြရှုပ်ခန်းရောက်ဖို့ရဗျာမမရှင်မရရှင်မရပြောသလိုပဲတပည့်တော်တို့လည်းအမြန်ဆုံးဒီတော်လန်ရေးဒီတိုက်ပွဲကြီးကိုပြီးစေချင်ပါတယ်ဗျာပြီးစို့တယောက်နေတဲ့ဘက်ကပဲဖြစ်ဖြစ်အဲဘာသာရေးခေါင်းဆောင်တယောက်နေတဲ့အနေနဲ့ပဲဖြစ်ဖြစ်ပေါ့ဗျာအတိုင်းပြည်မှာဒီလိုအာဏာရှင်တွေရဲ့ရက်ဆက်ရုပ်မှားမှုဟာဟိုတပည့်တော်တို့ခက်ဆက်ဆက်ခံလာခဲ့ကြရတာပါကြောက်ကော့ပြီးတော့အဲ့တော့ဒီနေ့ချိန်ကမှာတော့ဒီအာဏာရှင်ကိုတုံ့လှန်ဖို့အတွက်တပည့်တော်တို့စူးစမ်းအထောက်နေကြတဲ့ PDF လူငယ်တွေရောတိုင်းသူပြည်သားတွေရောရှင်ဗျာဘယ်လိုသတင်းစကားများပါချင်ပါလဲရှင်ဗျာအဲပန်းတိုင်ကိုမရောက်မချင်းဇွဲမလျှော့ဘဲနဲ့ခြေကိုဆက်သွားဖို့လောက်ပဲတပည့်တော်တို့သတင်းစကားပါချင်ပါတယ်ဗျာမှန်ပါရှင်ဗျာအဲ့တော့နေကုန်းချုပ်အနေနဲ့ပေါ့ဗျာဆရာတော်ဟိုတပည့်တော်မေးတဲ့အထက်မှာရောဆရာတော်ရှေ့ကြံခဲ့မယ်ဖြည့်ပြီးတော့ပြောစရာများရှိမယ်ဆိုရင်လည်းပဲရှင်ဗျာအနေနဲ့ဖြည့်ပြီးတော့မိတ်ကြားပေးပါအောင်ရှင်ဗျာမပါတပည့်တော်ကတော့ဒီဖက်အုပ်စုတော်လှန်ရေးအုပ်စုကိုလည်းညီညီညွတ်ညွတ်နဲ့အခုထက်ပိုပြီးတော့ညီညီစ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 ီလုံးလုံးညီညီညွတ်ညွတ်နဲ့တိုင်တိုင်ပဲပဲဆွေးဆွေးနေဆွေးနွေးကြပြီးတော့ရှေ့လုပ်ငန်းစဉ်တွေကိုပြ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 လှုပ်ဆောင်ကြဖို့ဆိုတဲ့အချက်ကိုတော့တပည့်တော်ထည့်ပြီးတော့ပြောလိုပါတယ်ဗျာနောက်တော့စမိတ်အကျန်းဖက်စမိတ်စာအုပ်စုနဲ့ပတ်သက်လို့ကတော့အခုရဲတွေရောစစ်သားတွေရောအဲဒီစမိတ်စာတွေကိုတောက်ထောက်ပေးနေတဲ့အုတ်ချုပ်ရေးမှုတွေပြီးရင်ကြံတဲ့တခြားဝန်ထမ်းတွေဒါတွေကယနေ့ချိန်ကနေစပြီးတော့ဆက်ကောင်စီအစမိတ်စာတွေနဲ့လုံးဝမပတ်သက်ပဲနဲ့ကိုယ့်ကိုလူလူအသိလေးတွေရှိကြပြီးတော့နှုတ်ထွက်ကြဖို့ဆိုတဲ့ဟာလေးကတော့တပြည့်တော့အဲ့ဒါလေးတော့ထည့်ပြောခြင်းလေဗျာ။နောက်မို့ဆိုရင်အဲ့ဒီလိုမျိုးမှမထွက်ပဲဆိုရင်တို့ဘဝလေးတွေတို့အသက်လေးတွေသေသွားမှာ ਉਹ အဲ့ဒီဟာနဲ့စမိတ်စာတွေနဲ့တသားတည်းပါသွားမှာ ਉਹ မလူချင်းလို့ပါဗျာ။မမရှင်မရရဲ့ဒီဒေး channel ရဲ့နှွေးခေါ်တန်တန်ကအတန်အစီအစဉ်ကိုအခုလို interview ဖြည့်ပေးတဲ့အတွက်ကြောင့်လို့ဒီဒေး channel ရနေပြီးတော့အထူးပဲကျေးဇူးတင်ပါတယ်ဗျာ
အရေးတော်ပုံအောင်ရပါပြီမှန်ပါဗျာအရေးတော်ပုံအောင်ရပါမယ်ဗျာမြန်မာနိုင်ငံတွင်ဖက်ဒရယ်နိုင်ငံတော်တတိယအမြန်ဆုံးဖော်ထုတ်ပါသည့်ကြောင့်စူတောင်းရင်နားဆင်ကြည့်ရှုအားပေးခဲ့ကြတဲ့အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့ channel ကိုမြန်မာနိုင်ငံလွတ်မြောက်နေပြီတခုအနေနဲ့ပြန်ဆက်ခဲ့ပါပါအရေးတော်ပုံအောင်ရပါ